Hello အားလုံးမင်္ဂလာပါကျွန်တော်ရဲ့ reaction video တွေကိုအဆုံးထိသိခံမိကြည့်ပြီးတော့တက်ရှင်းတော့ကျေးဇူးပါလို့ကျွန်တော်ဒီနားနေပြောချင်ပါတယ်ထို့စံတိုင်းကျွန်တော်ရဲ့ channel ရတော့နိုင်ငံရေးကြောင့်ဆော်ထားတဲ့ TikTok video တွေရဲ့ TikTok series ဆော်ထားတဲ့ဟာတာလေးတွေကျွန်တော်ရောပြီး reaction လုပ်ပေးနေကြဖြစ်ပါတယ်ဒီနေ့လည်းကျွန်တော်ဘယ်လို video တွေ reaction လုပ်ပေးသွားမှာဆိုတော့ကျွန်တော်ရဲ့ video နဲ့တူကြည့်လိုက်ကြရအောင် like and subscribe လုပ်ပေးသွားအောင်လို့တောင်းဆိုပါတယ်ချစ်တော်ရဲ့ like and subscribe မလို့ရတော့တလမ်းမဲနော်ဆက်ပါကျွန်တော်ရဲ့ channel ရနေပြီတော့နိုင်ငံရေး post တင်တာများလို့ပို့ခန်းလာထိပ်ပါတယ်ကြီးမင်းကိုလည်းတိတ်မရှိတော့ပါဘူးဒါပေမဲ့ကျွန်တော်ရဲ့ channel ကိုကြည့်ရှုသူတဦးပဲရှိသူတို့ကျွန်တော်ဒီနိုင်ငံရေး post တွေကိုကျွန်တော် reaction လုပ်သွားမှာဖြစ်ပါတယ်ကဲကျွန်တော်တို့တူကြည့်လိုက်ကြရအောင်ဒီမှာပြောရတဲ့စကားလေးနဲ့ဒီ video လို့သဘောကျလို့ကျွန်တော်ရဲ့ဒီ video မှာပထမဆုံးနဲ့ကျွန်တော်တင်ပြလိုက်ပါမယ်ကဲကျွန်တော်တို့ကြည့်လိုက်ကြရအောင်အခုဆိုလို့ရှင်တက်လို့မသေးတဲ့အာခလူနှစ်ယောက်အကြောင်းပြောချင်လို့ပါနော်အဖေကစွန့်လို့ရင်သမီးကစွန့်သွားတယ်အဖေကခုံဖနက်နဲ့ကြောင်းတက်တယ်သမီးကတောက်ဖနက်နဲ့ကဘာပတ်တယ်အဖေကအသက်ပေးတယ်သမီးကဘဝနဲ့ရင်းတယ်အဖေကလူမျိုးသားကြုံတွေကိုတွန်းလှန်တယ်သမီးကလူမျိုးသားကြုံတွေကိုတော်လှန်တယ်အဖေကဘဝကိုစစ်စင်းရဲနဲ့ဖြတ်တန်းတော့သမီးကဘဝကိုခက်ခက်ခဲနဲ့ဖြတ်တန်းခဲ့ရတယ်အဖေကရဲရင်ပြတယ်သမီးကပြတ်သားပြတယ်အဖေကပိုင်ဆိုင်မှုမရှိဘူးသမီးကပိုင်ဆိုင်မှုတွေအကုန်လုံးစွန့်လွတ်ပြစ်တယ်စွန့်လွတ်ပြလိုက်တယ်ပေါ့နော်ကဲအဖေကငါတို့ဘဝရဲ့အထွေထွေဆိုရင်သမီးကငါတို့ဘဝရဲ့အရာပေါ့နော်အဖေကမိုးကောင်းငင်ဆိုရင်သမီးတို့ကလည်းကြဲတရပါငါတို့ဘဝမှာထာဝရကျွန်တော်ဗီဒီယိုရဲ့တချို့ဗီဒီယိုဖိုင်တွေမှာကျွန်တော်မျက်နှာတွေလည်းလည်း blur လုပ်ထားပါတယ်ဘာလို့လဲအဲ့ဒါလည်းတို့ဒီနိုင်ငံရေးကိစ္စတွေကိုတို့တော့စွန့်နေချိန်မှာမြန်မာနိုင်ငံမှာတချို့လူဆိုရင်ဒုက္ခနည်းနည်းရောက်နေတော့အဲ့အတွက်ကျွန်တော်လည်းမျက်နှာလေးတွေ blur လုပ်ထားပါတယ်ပြခင်မိလည်းနေကြည့်ပြီးတော့အမေအတက်ရကြောရှိပါစေမိရေအမေတက်ရကြောရှိပါဘာတားကြီးတေးပါလေအပေဆုံးနဲ့တေးပါစေအပေဆုံးနဲ့တေးပါစေအမေပါလို့နိုင်ဝင်ပေးပါအမေမတားကြီးညိုလေစပန်နဲ့ပုတ်ချင်နေစပန်နဲ့ပုတ်ချင်နေစပန်နဲ့ပုတ်ချင်နေမအားတော့ချစ်တယ်တော်ရီတော်စိတ်ပြင်းပြလုံးလာလာမေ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 ကိုကတော့ပါလေနှလုံးသားလှတယ်ဒါပယ်ကြီးဆုံးနင်နှလုံးဝအချောင်းဝဖြတ်ပြီးနုံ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 စီးပြင်မယ်ပယ်ကြီးဆုံးနှလုံးဝအချောင်းဝဖြတ်ပြီးရောက်စားပြင်မယ်တရုပ်ကို What Darkness my old friend သူပြောရတဲ့ဘောကြောပါအကောင်လုံးကိုဖြတ်ပြီးရောက်စားပြင်မယ်တရုပ်ကိုလေဒါမှလည်းပြိတ္တအမကနော်ရဲကရောနေတော့အမေအမေညာရဲကရောပါလေအမေရဲဟဲ့ကောင်မျိုးလေးညာတိုင်းလေးဟယ်လိုပေးတဲ့ကောပါလေပေးတဲ့ကောပါလေပေးတဲ့ကောပါလေညာတိုင်းကောပါYes, this is from UN. Wow. Hey, hey. Hello. Oh, my. No, so yeah. Hong ba de xin, UN ga ba. Hey, amma siwe lout de win ji de o pyaw pe san ma ba lout ma le lo. Ba kaisa go le xin. Ha, nyama yi yo bo ha. A si siwe lout lai statement thaut lai ne. Win ji de phit pi lo nyama khle generation zat lout daw ong naw ma shi u la, ma twei tat bu la. Ong naw tong lo akang ni o pyaw lai, cha lai. Hey, cha o cha la.ဟုတ်ကြပါရဲ့ရှင်ပြောပြပါမယ်အကိုကဘာတူလဲရှင်အုံနှောက်ရှိတဲ့မြမပြည်သားဟဲ့ဘာဘာမထရပ်ဘာလို့ရှိနေမှာဒီလိုဟိုမိုင်းနော်ဒီလေပေရီပီရီအာချစ်ကွဲတော့တော့ဆုံးဒီဗီဒီယိုလေးကနော်ဟာတာအနေနဲ့ကျွန်တော်တင်ပြထားတာ။ဘာဖြစ်လို့လဲဆိုမြန်မာစကားတစ်ခါကြေကြရင်ဒါရှုပ်တယ်။နှလုံးထဲကိုတိုင်ပက်တယ်မြန်မာစကား။ငါအပေါ်ပဲပဲလှည့်တယ်ဆိုတာ။ချစ်ချစ်ချစ်လိုက်။ဘာသာပေါ်ပဲလှည့်။ရှင်းပဲလေ။အာဒါမှမဟုတ်ထိုင်ထားလို့စားထိုင်ထားလို့စား။ဘာသာအပေါက်ကအပေါ်ကိုလှည့်တယ်။တင်းစိုးဆန်းလို့မရ။တင်းစိုးဆန်းလို့မရ။ဟင်းအေးကြံပြ။ဘာသာကဘယ်အပေါက်လှည့်ဘယ်အပေါက်ပဲပဲလှည့်လေ။ဘာသာပေါ်ကဘယ်အဲ့ဒါမှမဟုတ်ထိုင်။ဟမ်ဆိုင်ထားတယ်မဟုတ်ဆိုင်ထားလိုက်ဟုတ်ပြီနော်လက်ပိုက်တာလက်ပိုက်တာ
พอดาบาเลยง้าวเสียเอ้ง้าวเบเบเล่เลยตะลุเบเล่บาเลยဟုတ်တယ်လေကလေးပြောတာလည်းမှန်တယ်လေငါပေါ့ပဲလေသူတို့ပဲလေသူတို့ဆရာကြောက်ခိုင်းပြီးစာသေးနေကိစ္စငါပေါ့ပဲပဲတယ်လေတရုပ်ပဲလေပါလေဒီပုံမှန်ရဲ့လိုက်လားဒီငါ့ကိုပြောတာဒီငါ့ကိုပြောတာဘူးဒါကြောင်းနေရပါငါရပေါ့ကဟိုပဲနေပါမမနဲ့တွေ့ရတာနဲ့ဟာကကောင်းဘူးကိုကိုကံကောင်းတာလေဘာကံကောင်းတာလဲကြည့်တယ်နော်အကွက်တယ်အကွက်တယ်အယောဒီမှာကျားရမ်းရှောင်းတယ်ကိုရဟန်းစာဆိုရင်ညီမလေးကစင်ကတ်တတ်မှတ်ပစ္စည်းဖြစ်နေရင်တော့အတူရှင်တွဲပြီးနေရမျိုးကိုရဟန်းစာကစင်ကတ်နဲ့ကတ်ထည့်တော့တော်ကြီးတပေါ့နော်တကြီးတပေါ့ရေးလဲချုပ်လိုက်ရတယ်စင်ကတ်နှစ်ကတ်ထည့်တော့လာဆိုတော့အမဒမစ်ဆာအဲ့ဒီကတော့ကြာပြီကျွန်တော်တို့ဒီဖေဗူလာလာဇန်ဘိုက်လောက်ကတန်ပေါင်းနေတည်တဲ့အချိန်တော့ဒါမှမဟုတ်တရားလေးကိုတို့ရှိရလို့ဗီဒီယိုတင်တဲ့လူကို caption ရေးတဲ့လူတော့မိုက်တယ်အဲကြောင့်မို့ကျွန်တော်ထည့်ပြလိုက်တယ်ကျွန်တော်ဒီနောက်ချက်ကလေးကိုကျွန်တော်လည်းလုပ်လိုက်မွေးတရေတပွေဖွေမင်းအောင်လိုင်းကြီးမွေးဒီမဲလို့ဒီကြတဲ့မနေအရင်အရင်ဖြစ်ခါတွေ့ဒီအောင်မလေးမင်းအောင်လိုက်သမီးနဲ့ငါနဲ့ညခလေး6ယောက်ခွာမင်းကလေးကိုပြေနောက်ထပ်9ယောက်ထပ်မွေးဇော်မင်းထွန်းသမီးနဲ့ထပ်ညနောက်ထပ်9ယောက်ထပ်ခွာစိုးဝင်းသမီးနဲ့မရင်ငယ်နေဒူပိုင်းမှာအစင်ပြေသက်သက်ခိုင်သမီးနဲ့ထပ်ညနောက်ထပ်6ယောက်ထပ်ခွာလန့်နာခွာတာယောရောက်ကြမှန်ရင်ဘာရှိရလဲဟာဂွီးစီရှိရတယ်လို့ပေါ့ငါတော့ဆက်ခွေးတာတတိရှိရတယ်တတိရှိရတယ်ဩတတိရှိရတယ်တဲ့တတိရှိရတယ်အယောဒီမှာโอเคเนาะရောက်ကြမှန်ဘာရှိရလဲရောင်းလို့မထုတ်တော့အကျဉ်းသာယူရရင်မှာတမှုတွေရကိုကြီးဆက်ပြောလေးဘာဖြစ်လဲနင်းဟာကြဘူးမှာလဲပပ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 ပကောလုံးဟောက်လာပြီးကမှာအဆုံးကြမှာနေရချိုးမှာဆိုတော့နေဝါတာရင်းနေတော့ပြေတော့မေးအောင်လိုင်းဆုံးပြီတဲ့ဘာဆွဲပြီလေတဖန်ပြပြောတဖန်ပြပြောတဖန်ပြပြောမေးအောင်လိုင်းဆုံးပြီတဲ့တကယ်အဲ့ဒါမှန်လေကိုရဆွဲပြီဟာမေးမာတွေဟုတ်လားအဆမ်းမို့လို့ရှော့ပေးထားတာနောက်ဆိုဒီမှာကြည့်ဟာဒီဘက်အမှန်ကန်တော့မေးမာတွေအဆမ်းမို့လို့ရှော့ပေးထားတာကွက်ဒီလာတော့မယ်တူပြောအပူလာအေးလားအဟုတ်မလို့ကြည့်အပူလာအေးလားဆိုညီမမရေးစားရှိလားဟာအပူလာလည်းမရှိပါဘူးညီမစင်ကြယ်ပါဟာတို့ကိုမေးတာမဟုတ်ပါဘူးဒီမှာညီမလေးကိုမေးတာကိုယ်လည်းမရှိပါဘူးညီမစင်ကြယ်ပါလူကြီးတို့တက်ကြီးပူဆိုပွဲစင်းဝင်နေပြီရေးစားရှိလားအမေးခံနေသေးတယ်ပေါ့ကိုစင်းဝင်ไปอยู่นานแล้วมะลาหมอบะท้องหมอบะได้แล้วล่ะเออมะล่ะปะปะนะท้องอยู่มะล่ะหนู1200 3000กว่าอ่ะไม่อยู่หมอบะตั๋วให้เนี่ยชวยเอ้มุละซ้อมเนี่ยดูดูสิดิบัดตบไปบาดูเจอจ้ะเออดาพี่รอซ่อนนี่ล่ะหมอบอเดลโลล้างช่องนี่ล่ะหมอวันเยจั่วขึ้นชิ้นนี่อ่ะล่ะนี่เลยนะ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 นี่ชาพี่ตั๋วไปโลหะนี่แหละก็บัวไปบาดูป่ะอ๋ออะไรมายินโลขอล่ะบาดูยังตื่นน่ะเนี่ยจริงๆว่าจังหวะนี้ชิ้นวิดีโอนี่ติดแค่นี้ซ้อมนี่จริงๆเนี่ยด้วยไลค์กับ subscribe ให้กูมาในรูปไปต้องสบายบ๊ายบาย see you next video